ဒီမော်တစီလုံးကိုစင်းလုံးမြို့အောင်ဖျဲနိုင်တဲ့မှန်မှန်လို့ကြောင်းမင်္ဂလာပါဘကန်အန်တာတိန်မန့်ကနေပြန်လဲကြိုဆိုပါတယ်ရင်းနေတဲ့တော်ဝါဒီထဲမှာလူရဝင်းဆုံးနဲ့နေမယ့်အကြီးဆုံးဆယ်လီတွေကိုပြောပါဆိုရင်တော့ငမန်းနေရာထိတ်ဆုံးကဖြစ်မယ်ထင်ပါတယ်ရုပ်ရှင်တွေလည်းသူစာအုပ်ထဲလည်းသူကာတွန်းကားထဲလည်းသူပါလီယာတုံကြီးဆိုတဲ့ကောင်းမော့ပြာတကယ်ငမန်းကိုက်ခဲရတဲ့ဖြစ်တဲ့နေတူစိတ်ကူးရင်ငမန်းရုပ်ရှင်တွေကလည်းနေပဲတစ်ခုထိကျေပြန့်လာပါတယ်အေယာမဟဲဗီကောင်ကြီးတွေဖို့လူတွေမကတင်းမော့တွေရွက်လေတွေကိုတော့အသာလေးဖျဲနိုင်တယ်လို့ထင်လာစေတာကလည်းဒီရုပ်ရှင်တွေရဲ့ကြီးစုကလည်းမကင်းဘူးပြာဒါဆိုရင်ကျွန်တော်တို့ထင်ထားသလိုငမန်းတွေကလက်ဆောင်ထက်ကြရလားဒီနေ့မှာတော့ကျွန်တော်တို့စိတ်ကူးတဲ့ကဖီလင်ကြီးနဲ့တွားရောက်ပြီးတော့တွေ့ဆုံလိုက်ရအောင်1953ခုနှစ်ဇူလိုင်လရက်မနေ့ခင်းတခုမှာကနေဒါနိုင်ငံကတန်ငါတဲ့နှစ်ယောက်ဟာနိုဗာစကိုရှာတဲ့ကကပရီတန်ကျွန်းလေးတစ်ခုစီကိုလေတစည်းနဲ့တွားခဲ့ပါတယ်သူတို့တွားတဲ့ချိန်ကလော့စတာလိုကောင်ကြီးတွေရေမြူးချိန်ဖြစ်တာကြောင့်ပင်လယ်ထဲမှာလေသူ့လိုကိုယ်လိုအကြံသမားတွေနဲ့ပြည်နေတာပေါ့ဗျာအဲ့ဒါနဲ့သူတို့ထွက်လာမယ့်နေ့မှာတကူကူကထူးဆန်းနေတယ်ပင်လယ်ထဲရောက်ပြီးတော့တိတ်မကြအောင်စူးတော်တထောင်တော်နဲ့ရေရဲကြီးတစ်ခုကသူတို့ရဲ့လေနက်ကိုတဲကြီးမဲကြီးလိုက်လာတာတွေ့ရပါတယ်ဆက်ဆာကျွန်တော်အံအောင်သွားတာပေါ့ဗျာဒါပေမဲ့ဘာအန်ဒီယမ်မတော့မကြုံခဲ့ကြရပါဘူးဒီလိုနဲ့လှုပ်ရှားရှိတာလှုပ်ရင်းနေပဲကန်ကလိုက်ပင်လေတဲ့ဆင်းလိုက်နဲ့တပတ်လုံးလုံးအဲ့ဒီငမတ်ဟာသူတို့လေနာကိုကောက်ကောက်ပေါင်းလိုက်ခဲ့ပါတယ်ဒီနေ့တခြားငါးဖက်လေတွေမရှိတော့တဲ့ချိန်မှာပင်လေမှာသူတို့နှစ်ယောက်ပဲလေတစ်စီးနဲ့ကြံခဲ့တဲ့နေကိုရောက်တဲ့အခါမှာသူတို့နှစ်ကိုခါတိုင်းလိုလိုလိုက်နေကြငမန်းကြီးကစဖောက်ပါတော့တယ်လေကိုတဟုန်တို့ပြေးလာပြီးတော့သူ့အားနဲ့တွန်းဖောက်တယ်ပေါ့ဗျာအားဘလောက်များလဲဆိုရင်အဲ့ဒီငမန်းကြောင့်ပဲလျှက်ဝမ်းပိုက်ကခုနှစ်လက်မအပေါက်ကြီးတစ်ပေါက်လက်ဆောင်ရသွားပါတယ်အဲ့ဒီမှာရိုးရင်းဆိုင်ကတ်တွေဖြစ်ပြီးတော့ရေတဲတလဟောပင်ဟိုနှစ်ယောက်ကလည်းရေတဲပြုတ်ကြခက်တာကလီကိုမှောက်အောင်လှုပ်ပြတဲ့ငမန်းကလည်းရေတဲကျသွားတဲ့လူနှစ်ယောက်နောက်ကိုမလိုက်တော့ဘူး။လေလဲမှောက်သွားရောအဲ့ဒီကောင်ကလည်းအဝေးကိုထွက်သွားပါလိမ့်ရော။ကြည့်ရတာဒီလီနဲ့ဆေးပွားစာရန်ကြွေးရှိခဲ့တယ်ပုံမဲ။ရေတဲကဘဲနေဘူးအပြင်းပြင်းမကိုက်သွားတာပဲ။ကြံဖန်ကျေးဇူးတင်ရတော့မယ်ထင်ပါတယ်။ဒေချာတွေးကြည့်တော့လေသူတို့စီးတဲ့လေမျိုးစားကအနည်းဆုံး16ဘေကနေအများဆုံး23ဘေတိရှိတဲ့လေမျိုးဗျ။အဲ့ဒီဆိုင်မျိုးကိုရေတဲဆုံးဆုံးမြို့အောင်မှောက်ပြဖို့ဆိုရင်တော့အဲ့ဒီငမန်းရဲ့အားဘလောက်ပြင်းမလဲစဉ်းစားကြည့်တော့လျှို့တန်ရောစိန်မပြတ်နိုင်တဲ့ဟိုနှစ်ယောက်ကလည်းမြုပ်နေပြီဖြစ်တဲ့ဟာယူအတင်းမရမကကုန်းထီတည်ပြီးတော့ကြုံခဲ့ရသမျှဖောက်တယ်ချတော့တာပေါ့အဲ့ဒီမှာဂွင်းတစ်ခုခုများတွေ့မလားအမြဲချောက်နေတဲ့သူ့တွေတီတီကလည်းဓာိုင်းနဲ့ပတ်သက်ပြီးတော့လေးလိုက်ဆင်းကြတာပေါ့လေးလာဆင်းဆက်မှုတွေလေးလာစုံစမ်းမှုတွေပြီးမှလျှက်ဝမ်းပိုက်တဲ့နေရာမှာငမန်းရဲ့သွားတစ်ချောင်းစိုက်လျက်ရှိတာတွေ့ရပါတယ်ဟိုကဒါကြောင့်လေလူတွေကိုဘာမှမလုပ်သွားရလဲဖြစ်ရမယ်သွားကြတော့မှတ်သွားပြီပေါ့ဗျာပြဿနာဘလောက်ထိကြီးသွားလဲဆိုရင်ဟာဖက်တက်ကတူကသူ့တွေတီတောင်ဝင်ပါလာပါတယ်သူရဲ့စူပေါင်းလေးလာချက်တွေအရဒီလိုသွားမျိုးရှိတဲ့ငမန်းတကောင်ကအနည်းဆုံးပေါင်း1000လောက်ရှိနိုင်တယ်လို့သိရပါတယ်။ဒါပေမဲ့ခေါင်းစားဆရာချက်ကဟိုသွားချိုးငမန်းကဘာလို့များကိုယ့်အကူအနာခံပြီးတော့လေယိုရန်ရှာလဲ။လူစားချင်လို့လည်းမဟုတ်ပြန်တော့ဒီကောင်ဘာကြောင့်နာလဲဆိုတော့မေးစရာဖြစ်လာပါတယ်။တချို့လူတွေကြတော့လည်းရှင်းနေပြဘာမှသိပ္ပံနေကြစစ်ဆေးတာတွေလုပ်မလို့ဘူး။အမြင်နဲ့တည်းခံမှန်းလိုက်ကြပါတယ်။အဲ့ဒီဒေကယုတ်တိရှိတဲ့ယူစားချက်တွေကိုပြန်ပြီးတော့ဖောက်တယ်ချမယ်ဆိုရင်သိကြတဲ့အချိန်ငမန်းကြီးကသူ့လူတွေကိုတပတ်တီတီအနောက်ကနေဝေးလေဝေးလေလိုက်ခဲ့တယ်ဆိုတော့ဒီကောင်တေချာပေါက်လေကိုသူတို့နဲ့မျိုးစိမတူတဲ့အကောင်ကြီးတကောင်လိုထင်နေတာပဲဖြစ်ပါလိမ့်။တပတ်လောက်ချင်းတွေကိုလေ့လာကဲခင်ရင်လူဝဲလေးမှာစော်ချပြစ်ချင်တယ်ပေါ့။အဲ့ဒီလိုသာဆိုရင်ဒီသွားချိုးကြီးကတောသားပဲဗျ။လေတော်မမြင်ဘူးဆိုတာကိုအဲ့ဒါကြောင့်ဒီလိုဖြစ်တာကလေအဲ့ဒါကပထမဆုံးချင်မဟုတ်ဘူး။ဘာလို့လဲဆိုရင်လေကိုဟိုးအောက်ချီတီမြုပ်သွားအောင်မတိုက်ဘဲနဲ့အပေါက်လေးဖောက်ပြီးတာနဲ့ကိုရောင်ဖျောက်လေသွားပုံထောင်းရင်ဒီကိစ္စနဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိဘူးသားဖြစ်ပါလိမ့်မယ်။နောက်တစ်ခုကတော့သူ့လိုသွားတဲ့အပေါက်ပေါ့။ဟိုတေရပြန်ငနေနှစ်ယောက်ရဲ့လေကသူတို့ဒေတာကတန်ငါတေဒီရဲ့ငါးဖန်းလေလိုပဲပြင်ချက်ကင်းတစ်သားလေမျိုးဗျ။ပြောရမယ်ဆိုရင်ဟိုလိုငါးဖက်လေကြီးတွေတော့ဟိတ်ဟန်တော့မရှိဘော့အဲ့ဒါကြောင့်လေဒီငမန်းဖို့လေးကိုတတရာနဲ့အပေါက်ဖောက်သွားနိုင်တယ်လို့ကောက်ချက်ချလို့ရပါတယ်ဒါပေမဲ့အားလုံးတော့လေမဟုတ်ဘော့လေတယောက်သောဆရာသမားကတော့ယူပဗေဒနီးကြကြပဲငမန်းရဲ့အလေးချင်းအလေးနေပါတွက်ထုတ်ပြီးတော့ညင်းချက်ကိုထုတ်ပြန်တာပါခုနကသွားချိုးငမန်းလိုအကောင်စားကြီးမျိုးနဲ့အမြင့်ဆုံးရှင်နဲ့သူတို့ရဲ့ခလန်လက်ကမီဒီယာ size လေးတစ်စီးကိုအပေါက်ကြီးပေါင်ဖောက်နိုင်ဖို့ဆိုတော့ထမင်းစားရေးသားတယ်လို့ပဲလွေမဲကိစ္စတော့မဟုတ်ဘူးဗျဒီကောင်ကြီးတွေအနေနဲ့တကယ်လေတီးသေးလေးတွေနဲ့ဖောင်နေကိုတော့ဇောက်ထိုးမှုမျိုးဖြစ်အောင်မှောက်ရက်လန်ကောင်းလှန်နိုင်ပါလိမ့်မယ်ဒါပေမဲ့အခုလိုလေကြီးလိုဟာမျိုးကိုတော့မြုံအောင်မလုပ်နိုင်ဘူးလို့ဆရာသမားကတော့ဖြေရှင်းချက်ထုတ်တယ်ဗျဒါကြောင့်မတစ်ချက်တည်းနဲ့အပေါက်မပေါက်နိုင်ဘူးဖြစ်တာမလို့ဒီငမန်းကြီးကပလီပလာကွက်တွေထုတ်သွုံးတာပဲဖြစ်ရပါလိမ့်မယ်ဥပမာသူ့ရဲ့အရှင်ပြင်းတိုက်ခိုက်မှုမစတင်ခင်မှာလေရဲ့ဝမ်းပိုက်ကိုခဏခဏသွားတို့ရင်နည်းနည်းချင်းဖောက်တာပေါ့ဝမ်းပိုက်သာပါလာတဲ့ချိန်ရောက်မှလာလီရော့ဆိုပြီးတခါလေးကျွေးထည့်လိုက်တာဟိုလီဘော်ကဘဲနဲ့ကောင်ခမရေချိုးရပါလိရောဘာကြောင့်ငမန်းကြီးကအလုံးမရှိအလုပ်ရှာဒီလိုလုပ်ကြတာလဲရှင်းပါလိသူ့ဟာသူသွားနေတဲ့လေကိုသူ့ရဲ့မျိုးမတူတဲ့ကောင်တွေတဲကတကောင်းလို့ထင်မှပြီးတော့ဂမူချူတို့ဇွတ်လုကြတာပေါ့ဗျာငမန်းလိလာရဲ့ကောမဒီတစ်ခုကလေနေရနံများကငမန်းတိုက်ခိုက်မှုတွေကိုလေ့လာခဲ့ကြရမှာငမန်းတက်စင်မှာကိုးကောင်လောက်ကဒီလိုထင်မှမြင်မှရာကနေတိုက်ခိုက်ကြတယ်လို့ဆိုပါလိအဲ့ဒီလိုတူကနဲစတကနဲတိုက်ရာကနေရန်သူလားပါလားသူတို့ကသူတို့ဖြေရှားကြတာပေါ့အဲ့ဒီကောမဒီဖို့ကဘာဘောကနေမဲ့ကြီးဆုံးငမန်းတိုက်ခိုက်မှုနှစ်ခုကိုတော့လေ့လာမှတ်တမ်းတင်ထားနိုင်ခဲ့ပါလိပြီးတော့သွားကြီးကကြွကြွကြံခဲ့ပါသေးတယ်နောက်ထပ်မှုတစ်ခုကတော့1989ခုနှစ်မှာဖြစ်ပွားခဲ့ပါလိဒီအခန်းကောင်ကြီးကတော့လေကိုမတိုက်ခင်မှာတပတ်နှစ်ပတ်လောက်ပတ်နေခဲ့သေးတယ်လို့ဆိုပါလိနောက်တော့မှသူ့ရဲ့ခန္ဓာကိုယ်ကြီးနဲ့ခဏခဏတွန်းတိုက်ပစ်တယ်ပေါ့ဗျာဒီကောင်ကြီးတော့လည်းသွားမကြိုးခဲ့ဘူးဗျပြောရမယ်ဆိုရင်ဒီငမန်းတွေရဲ့စိတ်ယူပေါက်တဲ့တံကိုအများဆုံးခံရတာကလှီဒီမဟုတ်ပါဘူးပင်လေတဲ့ရေလိုင်းစီးသူတွေကပိုတော်မှခံရပါသေးတယ်
ဟုတ်တော့လေဟုတ်တာပဲဗျာသူ့ဟာသူငင်းငင်းလေးသွားနေရောလှေကိုတော့ဘူးမသိဘူးမသိနဲ့ထားကြိုက်တဲ့ကောင်းနေဟိုရောက်ဒီရောက်နဲ့တလလုံးဖြစ်နေသေးတဲ့ဟာကြီးကိုမျက်စိနှောက်မှာတော့သိကြပဲငမန်းလိလာရဲ့ကော်မဒီကဒီဗျူထားနိုင်တဲ့တိုက်ခိုက်မှုတွေကတော့40မိနစ်ရှိပါတယ်ဒါတော့မှမြောက်အမေရိကရဲ့အနောက်ဘက်ခြမ်းကမ်းခြေဒေသတစ်ခုတည်းဖြစ်ပါတယ်ပင်လယ်မှာစိုးနေတာမင်းတို့သွားကြိုးတဲ့ကောင်းလေးတို့ဘာလို့ပေါ့ဗျာဒါနဲ့ငမန်းမျိုးစိတ်ဘယ်နှခုလောက်ကိုလူကြီးမင်းတို့သိထားပါလဲပြီးတော့ဘယ်လောက်ထိရှိမယ်လို့လဲထင်ပါလဲကမ္ဘာပေါ်မှာငမန်းမျိုးစိတ်ပေါင်း900ကျော်ရှိပါတယ်မျိုးကွဲတွေများတာနဲ့များစိုက်စုံကိုက်စုံပါပဲတချို့မျိုးစိတ်တွေကငမန်းလို့ဆိုပေမဲ့လူလက်တဘွားစားတာအရွယ်လောက်ရှိတဲ့ကောင်းလေးလည်းရှိတယ်လို့တချို့ကတော့39ပေကျော်ကျော်တိရှယ်ကိတ်ကြတဲ့အကောင်စားတွေကလည်းမနေပါဘူးကျွန်တော်တို့နဲ့အများဆုံးရင်းနှီးထားတဲ့ Great White Shark တွေဆိုတော့တကယ်တော့ငမန်းမျိုးစိတ်တွေကဖင်ဆွာစိုးကောင်းနေမဟုတ်သေးပါဘူးသူတဲ့ဆရာဆရာကြီးတွေအနောက်မှာတပြုံကြီးရှိပါတယ်အဲ့ဒီထက်မှတက်တန်းရင်ဆုံမျိုးစိတ်တခုကတော့ Whale Shark တွေပါမဂလတန်ကောင်းကြီးတွေနဲ့ရှင်မယ်ဆိုရင်ပုစီလေးတွေလို့ဆိုပေမဲ့နေလာတဲ့တက်တန်းကတော့သွားရှုပ်လို့တော့မရဘူးဗျနှစ်တန်းပေါင်း30လောက်ခွဲတွေကရေရောက်ထဲမှာကျင်းနေနေတဲ့ကောင်းလေးဖြစ်လို့သူတို့ကဘာမှတော့ဂျင်းဂျင်းလေးအောင်မှုန့်နေကြပါပြီဒီကောင်းလေးကိုပုစီလေးဆိုလို့တေးလာပြီးတော့မဟုတ်ဘူးဗျဘော်ဒီကိုက်ပြီးကျန်းတယ်လို့ပေ90လောက်ရှိတဲ့ခန္ဓာကိုယ်မျိုးနဲ့သူ့အထာနဲ့သူတော့အပြည့်တက်လိုက်ပါပဲမြင်တော့ပြောရမယ်ဆိုရင် YPS 3စီးသားလောက်တော့ရှိတယ်ဗျဒီထက်မင်္ဂလာတုံးကောင်းကြီးရောစောင်းမလားတကောင်းတို့တကောင်းလိုက်ပေ90လောက်ကတော့အသာလေးပါပဲတန်90တီလေးတက်ကြပြီးတော့အဲ့ဒီ heavyweight တန်းကြီးတွေနဲ့ပင်လေကူတင်းမောတွေများရင်ဆိုင်တွင်ပွဲကတော့လှတော့တာပဲတီကြတဲ့တန်ငမန်းဆိုတဲ့အကောင်မျိုးကရင်းနေမုတ်ဆိုးထဲမှာတော်တော်လှင်ကြထက်ကြတဲ့အကောင်ဒီကိုဗျခန္ဓာကိုယ်တွေကလည်းကန့်တောက်တောက်ရင်မို့ဟောပြီးတော့ speed တို့ငပိတို့အမြန်တော့ဆန်းအောင်မလားသွေးနံများရရင်휘ခနေ휘ခနေပဲလူသားတွေလိုမျိုး Culter H Skeleton တိစပုံကြောင့်လင်းခန္ဓာကိုယ်ဘလောက်ကြီးကြီးပေါ့ပေါ့ပါပါနဲ့ကူးခန့်နိုင်ပါလိငမန်းမျိုးစိတ်ပေါ်ပြီးတော့သူတို့ရဲ့အမဲလိုက်သားကောင်ကလည်းကွဲကြပါလိအကောင်ကြီးတွေကြိတ်တဲ့ကောင်လည်းပိုကြီးလေဆိုတဲ့သဘောပေါ့တော်သေးတယ်ဗျငမန်းဒီမှာလူတွေလိုမနဲ့အိယာထားတိုင်းသွားတိုက်ကြရမလို့လို့မောင်ရင်ဒီကောင်လေးကမလွဲဘူးတချို့ငမန်းမျိုးစိတ်တွေမှာဆိုရင်တော်ပေါင်း3000တိရှိပါတယ်။တေးသေးနဲ့ချွန်ချွန်စိတ်စိတ်လေးတွေဆိုတော့ချစ်စရာလေးဆိုပြီးတော့အကန့်ခံကြည့်မယ်တော့တော်မလုံးနဲ့ဗျ။လူတွေနဲ့မတူတာကသူတို့ဟာမေယိုတစ်ခုလုံးကိုစိတ်တိုင်းကျလှူရှားနိုင်ကြတယ်လို့အမဲလိုက်တာခုခံတာစတဲ့နေရာတွေမှာလိုအပ်တယ်လို့အသုံးပြုနိုင်ကြပါတယ်။ဒါပေမဲ့မေယိုတစ်ချက်မှာတွားတတန်းနဲ့ရှိတာမျိုးမဟုတ်ဘဲနဲ့အကောင်မျိုးစိတ်ပေါ်လာပြီးတော့အထက်ထက်နဲ့ပေါက်နေတက်ကြတာကြောင့်အရာပြေမှာတော့မပူပါနဲ့။တချို့ဆိုရင်တွားတန်း6တန်းတိရှိကြပါတယ်။အေးငမန်းကြောင်ပြောရင်းနဲ့ဒီတကောင်ကိုတသက်ကြီးဖေထားလို့တော့မရဘူးဗျဆယ်လီမင်းသားကြီးနာမည်ကတော့ Ray ပါ White Shark မျိုးစိတ်တွေကဖြစ်ပြီးတော့တောင်းကျန်လွန်းတာကြောင့်ဆယ်လီဖြစ်လာခဲ့တဲ့သူပေါ့တနေ့ကိုမိုင်90ကူးခတ်နေတာကြောင့်လည်းတခြားကောင်တွေထက်အစားတောင်းကျပါလိမ့်အဲ့ဒီကောင်တခြားငမန်းနေတဲ့ထူချပြီးတော့လူမှတ်မိနေသေးတဲ့အချက်ကဒီကောင်ကမြအစားဟပ်ဖို့တဲ့ဘက်ဆန်ဟလိုက်တဲမှာမျက်လုံးတွေပိတ်သွားတတ်တာပါရီလိုက်ရင်လည်းချစ်စရာလေးတို့ဘာလို့ပေါ့အေးအဲ့ဒီလိုအပိတ်ကောင်းတာကြောင့်လည်းညစာငတ်ရတဲ့ညနေလေးမနေပါဘူးအဲ့ဒီလိုနေမျိုးဆိုရင် Ray တို့လည်းရေတောက်ပိုင်းပေါက်အိတ်ကြပါဗျာသူတို့ရဲ့ထုံးစံတိုင်းရေအောင်မောင်မောင်မမဲတွေထဲမှာနေလေးရှိကြပြီးတော့သူတို့အယောင်နဲ့မတဲခွဲတဲ့နေထားမျိုးကနေလာသမျှကဆွဲတက်ကြပါလေအကောင်ကကြီးတော့အကောင်သေးတွေကိုနိုင်စားလို့ရတာပေါ့ဗျာတခါလေးမှဘိုင်းမပွားလို့ဆိုပြီးလူလေးလေးတွေကိုတော့ရန်ရှာတက်ပါလေငါအများစုကအန်ဒီရဲ့များပါလေအဲ့ဒီကမှအများဆုံးကောင်ကိုပြောပါဆိုတော့ Hammerhead Shark တွေပါလူလေးတော့နေနေအာယုံကန်စကေးကောင်းကြတဲ့ပြင်အာယုံ6ပါးကိုကောင်းကောင်းကြီးခံစားနိုင်စွဲရှိပါလေသူတို့ကောင်းနေမှာတော့လျှက်စီးနေတဲ့အင်္ဂါတစ်ခုပါရှိပြီးတော့ Ampullar Lorix Zini လို့ခေါ်ပါလေပြောကြမယ်ဆိုရင်အဲ့ဒီအာကိုနဲ့တားကောင်ရှာတာပေါ့အဲ့ဒီအာကိုနဲ့တားကောင်ရှာတာပေါ့ဗျာ Google Map မသုံးမနဲ့အစရှာနီးတို့ပါတော့ပေါ့အဲ့ဒီအင်္ကာကနေလျှက်စီးတက်လိုက်ဓာတ်တွေထုတ်ပေးပြီးတော့အနီးနားကအကောင်တွေကိုစကန်ဖတ်လိုက်တယ်လို့စစ်ထုတ်ပေးနိုင်ပါလိမ့်မိုက်တယ်ဗျ Wi-Fi တော့မလိုတော့ဘူးပြောရမယ်ဆိုရင်ငမန်းနေရလူသားတွေအတွက် NDA များသလိုစိတ်ဝင်စားဖို့လည်းကောင်းတဲ့အကောင်မျိုးပါဒါကြောင့်လဲကိုကိုနာကျင်စီမန်းသိရတဲ့သူကြောင့်လေလာဆက်စုကြည့်တာပေါ့ဗျာပြန်မချစ်နိုင်တဲ့လူတယောက်ကိုစိုးအတင်းကြီးတွေ့ကက်နေတဲ့လူကြီးမင်းတို့လို့ပေါ့ဒီနေ့စီစဉ်တွေကိုတော့ဒီလောက်နဲ့ပဲရန်နာပြစီကြီးစုပေးခဲ့ကြတယ်တယောက်ချင်းစီတိုင်းကျေးဇူးတူပဲတင်ရှိပါတယ်